ကျွန်တော်ဒီခါနဲ့ပိုက်တွေကိုငင်းကြစေမယ်ကစားနည်းတစ်ခုပေါ့နော်အဒီကောင်လေးကိုကျွန်တော်နေဒီမြန်မာလေးနဲ့ပြုတ်ပြောင်အောင်ဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီပုံစံကစားတော့မယ်ဆိုရင်တော်တော်များထင်တာကတော့ကျွန်တော်ခါနဲ့ပိုက်ကိုခါလေတာလေးကိုအိတ်ထားလိုက်တယ်ငင်းလိုက်မယ်ဒီကိစ္စတော့အဲ့ကစားနည်းတွေအားလုံးဒီခါနဲ့ပိုက်ကိုကျွန်တော်တို့ကစစ်သွားတာချက်သွားတာမဟုတ်ဘူးပေါ့နော်အထောက်ကူတော့ပြုတယ်ခါနဲ့ပိုက်ကရှိတဲ့အစီကိုအများဆုံးစစ်သွားနိုင်တဲ့ကစားနည်းတစ်ခုအကောင်းဆုံးတစ်ခုပေါ့နော်ဒါလေးတစ်ခုကျွန်တော်အနေနဲ့ share လုပ်ပေးပါမယ်အရင်ဆုံးဒီကစားနည်းကိုကစားတော့မယ်ဆိုကျွန်တော်ပုံစံလေးမှန်ဖို့လိုအပ်တယ်မဟုတ်ဘူးဆိုရင်ဝေးချတဲ့ကစားနည်းခဏကဒီအစီစစ်ထုတ်ရဲ့ကစားရင်တချို့တော်တော်များများဆိုကျွန်တော်ထိခိုက်တယ်ရနိုင်ရည်များလာဖြစ်တယ်တော့ဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ခြေထောက်ကိုပခုံးကြတယ်ရှင်းလိုက်မယ်ဒီနော်ခြေပြရတယ်ကျွန်တော်ဒီမှာအရေးကြီးတာက squat ကိုကျွန်တော်ကောင်းကောင်းထိုင်ရရမယ်နော်ဒါပြတော့ခြေဦးတွေကိုဖြစ်နိုင်မယ်ဆိုရင်ဘေးတွေဘာတွေအရင်မလဲဘူးနည်းနည်းလောက်တွေပဲလေ့ထားမယ်10လောက်ပဲနော်ပခုံးကိုနည်းနည်းတစ်ချောင်းလေးနည်းနည်းဖြတ်ချလိုက်အောင်မယ်ထိုင်ရထားတာနည်းနည်းစမှုဖြစ်အောင်လို့ဆိုရင်ကျွန်တော်ခြေထောက်ကိုပခုံးကြတယ်နည်းနည်းကြားလောက်ချက်ပြီးဒါဆိုကျွန်တော်ထိုင်ရထားတာနည်းနည်းလေးတော့တက်တောင့်တက်တာဖြစ်သွားလိမ့်မယ်အဲ့ဒါပြင်ကျွန်တော်တို့ကဒူးကောင်းလေးရကြတော့ခြေဦးရှိတဲ့ဘက်ကိုခြေပြားရှိတဲ့ဘက်ကိုကျွန်တော်လိုက်လိုက်ဒါလည်းမလဲတော့ဟုတ်တယ်ထားတယ်ထားနော်ဒါလေးလိုက်လိုက်မယ်အဲ့ဒါပြင်ခန္ဓာကိုယ်တစ်ဖြောင်းနဲ့ထိုင်ရှာမယ်ထိုင်ရှာကြည့်ဒါနှစ်ခုကိုဆက်ကြည့်ထားထိုင်ရှာပြန်တာဒီလိုထိုင်ရှာတာမှာဒူးကရှိုးနည်းနည်းကျွန်သွားတယ်ဒါဟာသဘာဝပဲအရင်ကြီးကျွန်တော်ဒူးနောက်ရောက်မှာတော့မဟုတ်ဘူးပြန်ထကြည့်အောင်โอเคထိုင်ရှာကြည့်မယ်နည်းနည်းလေးရှိုးကျွန်သွားတယ်ကိစ္စမရှိဘူးပြန်ထမယ်โอเคနော်အရင်ကြီးမကျွန်ဘူးပဲလို့ရရှိနည်းနည်းကျွန်တာကိစ္စမရှိဘူးထိုင်ရှာအေးပြန်ထားโอเคပထမအဆင့်အနေနဲ့ဒီကစားနည်းကိုကျွန်တော်က discard pattern ကိုကျွန်တော်မှတ်အောင်ကစားတတ်သွားပြီဆိုရင်နောက်တစ်ခုအနေနဲ့ထိုင်ချလိုက်မယ်ပြီးပြီဆိုရင်ကျွန်တော်လက်သေးဆုံးနှစ်ခုကိုဒီသေချာခိုင်ထားမယ်အပေါ်ကိုလက်သေးဆုံးနှစ်ခုကိုတွန်းပြီးထားမယ်ထားရင်းနဲ့တွန်းမယ်ခေးထိုင်ချထိုင်ချချိန်မှာပြန်ချမယ်လက်သေးဆုံးနှစ်ခုထိုင်ချမယ်โอเคပြန်ထားမယ်တွန်းမယ်ပေါ်โอเคထိုင်ချချိန်မှာလက်သေးဆုံးကပခုံးပေါ်တင်မယ်ထားချိန်မှာလက်သေးဆုံးကပခုံးထက်ကိုတွန်းမယ်โอเคကျွန်တော်ဒီပုံစံလေးကစားမယ်ဒါဆိုရင်တော့ခန္ဓာကိုယ်မှာရှိတဲ့သူ့ရဲ့ body type ဆိုရင်ခန္ဓာကိုယ်ကအရန် weight တော့မများဘူးဒါပေမဲ့အစီနည်းနည်းရှိနေတယ်ခန္ဓာကိုယ်နည်းနည်းပွာရဲရောင်းဖြစ်တဲ့ပုံစံလေးရနေပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ရှိပ်ပေါ်ပြီးလှလာတဲ့ပုံစံဖြစ်သွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီကြားလေးနဲ့စမ်းကြည့်မယ်ပေါ့နော်မိမိအိမ်မှာရေတံဘူးတို့အုပ်နေတယ်လို့ရှိတယ်ရတယ်ဒါပေမဲ့ကျွန်တော်တို့အဒီအလေးတွေကိုဓာမေတုံးလေးနှစ်တုံးတော့ကျွန်တော်ကတော့ဝယ်ထားဖို့ကျွန်တော်နည်းအကြံပြုချင်ပါတယ် okay ထိုင်ချမယ်ပြင်ရပေါ်ထားရင်တွန်းထုတ်မယ်ဒီမှာကျွန်တော်တို့ကဒီတိုင်းကြီးပဲထိုင်ထားလုပ်နေရတဲ့ဆိုင်အသက်ရှူထုတ်လေးပါကျွန်တော်တို့ကပေါင်းထည့်ပြီးလေ့ကျင့်ခန်းလုပ်ပြီးမှသာကျွန်တော်တို့သတ်မှတ်တဲ့အချိန်တွေကျွန်တော်ရဲ့တက်လုံတွေကပို့ပြီးတော့ခန္ဓာရဲ့ရှိပြီးကောင်းလာအောင်ဖြစ်ပါတယ်အဲကြောင့်ထိုင်ချခြင်းမှာတက်ကိုအားပါရှူအပေါ်ရရင်တက်ကိုမှုတ်ထုတ်တွင်းရင်မှုတ်ထုတ်ထိုင်ချခြင်းမှာတက်ကိုရှူအပေါ်ရရင်မှုတ်ထုတ်နော်โอเคဒါလေးကိုမိမိရခန္ဓာကိုယ်ကဝတ်အရန်လည်းမများဘူးသူ့လိုဘော်ဒီတိုင်းမျိုးလည်းရှိရဆိုရင်တော့အချိန်20 4ကျော်လောက်ကစားပြလို့ရပါတယ်ကျွန်တော်တော့ဘူတီကင်းလိုမျိုးဖြစ်ပါတယ်ကျေးဇူးတင်ပါတယ်